ိုလေ့ကျင့်ရေးရှိကနေပြီးတော့အဲဒီကျိုးမင်္ဂလာရက်ကိုဒီမှာတက်ဆွဲထားတဲ့ဒီစစ်ကောင်ကြီးအင်အားသုံးသန်းခန့်ပါရှိတဲ့တက်ဆွဲထားတဲ့တက်ခန်းကိုကျွန်တော်တို့ဘူကောင်ဖွဲ့တွေကတွားရောက်ပြစ်ခတ်တိုက်ခတ်ခဲ့တာပေါ့အနည်းကတော့တိုက်ခတ်တဲ့ဟိုသူတို့စစ်ကောင်ကြီးဘက်ကတော့၃ရောက်ညမှာရင်ဘိုးကြီးမီးချက်ဆုံးသွားတာကျွန်တော်တွေ့ရတယ်အထည့်ရတန်ရတယ်လေများတယ်အဲ့ဒီမှာစစ်ကောင်ကြီးဘက်ကတော့ကျွန်တော်တို့ဟိုစနိုက်ပါနဲ့ပြန်ပစ်တယ်။အကြောင်းပူဒီကြီးနဲ့ငါးလုံးနဲ့ပြန်ပစ်တယ်။ဒါပေမဲ့ကျွန်တော်ဘက်ကတော့ကျွန်တော်ရဲဘော်တွေထိခဲ့တဲ့အရာတွေမရှိဘူး။ဟိုတိုက်ပွဲပွားခြင်းကတော့ငံမင်းကြီးလောက်တည်းကျတော့ကြားတယ်။ဟောတော့အရန်ကြီးယူထဲမှာဆိုတော့လေဟိုတိုက်ပွဲဖော်တော်ခြင်းအကြာကြီးဖြစ်လို့လေအဆင်မပြေဘူး။ကျွန်တော်ကဘုံနဲ့ဝန်နဲ့ဝန်ပြစ်ပြီးမှအဲ့လိုအများဆုံးပြန်ဆုတ်ခွာခဲ့ရတာပေါ့။သူကတော့အဲ့မှာကဒီစစ်ကောင်စီအင်ကဟိုမှာ30ခန်းအဲ့မှာအထိုင်ဆက်တဆွဲထားတဲ့စကမ်းမှာလက်ရှိဒီနေ့ဒီနေ့ကိုသူတို့ကအဲဒီမနေ့ကသူတို့တော့ကချာဆုံးထားတဲ့အခြေအနေရောဟိုသူတို့အဲ့မှာဒီနေ့မှာနည်းနည်းစစ်ကြောင်းလှုပ်တာရှိတယ်ဗျကျွန်တော်ကအဲ့ဒါကိုလည်းဟိုစောင့်ကြည့်နေပါလေ